မြောက်ကုန်းမြို့နယ်32နှစ်ရက်ကွက်မှာကျွန်တော်မြေဈေးသက်တာပဲပေးရပြီးတော့အိမ်ကောင်းကောင်းလေးနဲ့တစ်လုံးမိသားစုနွေးနွေးထွေးနေလို့ရမယ်အိမ်ဒီလုံးလုံးရှိရဆိုရင်ရောသိစိတ်ဝင်စားပါစီရီဘတ်ဆီယံကွန်အိမ်ချမ်းမြေကျွန်းဆောင်ကုန်းညံမျိုးပြန်လဲကြိုးစိုးလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော်ကပုံမှန်ထက်ကိုတင်ပြီးတော့တန်နေတဲ့လုံးချင်းအိမ်လေးတစ်လုံးနဲ့မိတ်ဆက်ပေးမယ်ပုံစံမတူတဲ့လုံးချင်းအိမ်ပုံစံလေးခင်ဗျအရင်ဆုံးကျွန်တော်ဒီအိမ်လေးကိုမကြော်ညာခင်မှာကျွန်တော်တို့ဘယ်မျိုးနယ်မှာရှိတယ်ဘယ်ရက်ကွက်မှာရှိတယ်ဆိုတဲ့ location ကိုကျွန်တော်ချက်ပြညာပြပါမယ်ဟုတ်ကဲ့မြောက်ကုန်းမြို့နယ်32ရက်ကွက်ကျွန်တော်တို့ဆရာဆန်လမ်းမရဲ့အနီးကျွန်တော်တို့ဘင်းအောင်လမ်းမရဲ့အနီးပင်လုံ City Mall အနီးဦးကျင်ုံဈေးအနီးမှာရှိတယ် 1RC လုံးချင်းအိမ်တစ်လုံးနဲ့ကျွန်တော်မိတ်ဆက်ပေးပါမယ်အဲ့တော့ကျွန်တော်တို့အထဲကိုတစ်ချက်လောက်ဝင်ကြည့်အောင်နော်ကျွန်တော်တို့ channel ကိုဝင်ကြည့်တဲ့အချိန်မှာပထမဆုံးတွေ့ရမယ့် feeling ကတော့တစ်ထက် RC အိမ်လေးပဲအရှိမသူ့ရဲ့လှုပ်ချင်တဲ့ပုံစံလေးတော့ပန်းချံပုံစံမျိုးလေးပဲအရင်တော့ကျွန်တော်လှုပ်ထားတယ်လက်ရှိဒီကောင်လေးကဒီပုံစံနဲ့ပြတ်ဖြစ်သွားပြီပေါ့နော်မနေရလဲနည်းနည်းလုံးနဲ့ဖြစ်ပြီးဆိုတော့ဒါလက်ရှိမြင်တွေ့နေရတဲ့channel ကပေါ့နော်အခြေဝင်ကားပါကင်ဆိုရင်ဒီမှာကျွန်တော်ကားပါကင်ရမယ်ဒီဘက်မှာဆိုရင်ကျွန်တော်နောက်ပိုင်းပေါ့ကျွန်တော် mini garden ပုံစံမျိုးလေးဒါမျိုးလေးလုပ်လို့ရမယ်ခင်ဗျချန်ကျဲတော့လှုပ်ချင်တယ်လို့လုပ်လို့ရတယ်ဒီဘက်မှာတော့ရှေ့ကကျွန်တော်တို့အဝေးစီရှိပါမယ်ခင်ဗျโอเคကျွန်တော်တို့ mini garden လေးလုပ်လို့ရမယ်နေရာလေးရှင်းပြပြီဆိုတော့ကျွန်တော်တို့အိမ်ကိုဘယ်လိုဖွဲ့စည်းထားရဲဆိုတဲ့ပုံစံမျိုးလေးကျွန်တော်ရှင်းပြမယ်ဒါဆိုရင်ပုံမှန်ကျွန်တော်တို့ဒီမှာစောင့်နေကြပုံစံမဟုတ်ဘဲနဲ့ပေါ့နော်ကျွန်တော်တို့လမ်းထက်ကိုမြင့်ပြီးတော့စောက်ထားပေးထားတဲ့ပုံစံမျိုးလေးဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒီဟာကကျွန်တော်တို့ရှေ့ဝယ်နာလို့ပုံစံမျိုးအထက်မြင့်နေမဟုတ်ဘဲနဲ့ကျွန်တော်တို့ဒီနာနာနေလို့ရအောင်လုပ်ထားမျိုးဝယ်နာလို့မျိုးပုံစံမျိုးလေးဒါမျိုးအယောင်လေးကလည်းကျွန်တော်တို့မွန်းနိုင်လို့မို့နော်အေးစီးစကားထိုင်ပြောလို့ရမယ်မိသားစုနဲ့အထက်မှာမနေမွန်းချက်တယ်ဆိုတော့အပြင်မှာထွက်နေလို့ရအောင်လို့လုပ်ထားတဲ့ vibe ပုံစံမျိုးလေးဒါကတော့ကျွန်တော်တို့ main ဝင်ပေါ်ကြည့်ပေါ့နော် main စောက်ထားတာကဟာစီကျွန်တော်တို့ဝင်ချင်းမှာတွေ့ရမှာကကျွန်တော်တို့ဘာသေးလေးပေါ့နော်တ kitchen လို့ပြောမှဆင်နေတယ်ခင်ဗျမီနီဘာပုံစံမျိုးလေးပေါ့ဒီမှာကျွန်တော်ထင်းစားကန်ရှိမယ် kitchen တော့ရှိမယ်ဆိုတော့ဒါကျွန်တော်တို့လက်ရှိဒီအိမ်ရဲ့main ဝင်ပေါက်တက်တော့ဟုတ်တယ်ဆိုရင်ဒီမှာမီနီဘာပုံစံမျိုးလုပ်ထားပေးထားတယ်ကျွန်တော်ဒီဘက်မှာဆိုလို့ရှိရင်เนาะကျွန်တော်တို့အိမ်ခန်းလေးပေါ့အဲ့ဒါလာမယ်ဆိုလို့ရှိရင်တော့နားနေနေလို့ရမယ်ကျွန်တော်ဒီ sofa seat လေးပါမယ်เนาะ sofa seat လေးထည့်ထားပေးထားပါခင်ဗျဒါလက်ရှိမြင်တွေ့နေတဲ့အိမ်ခန်းကျွန်တော်အိမ်ခန်းရဲ့ဒီဘက်ကဝင်ပေါက်ကနေဝင်မယ်ဆိုရင်ကျွန်တော်တို့ပထမဆုံးတွေ့ရမယ်အိမ်ခန်းတွေကကျွန်တော်အခန်းတစ်ခန်းပါမယ် single room ပုံစံမျိုးလေးပဲပေါ့เนาะအဲ့အခန်းလေးပဲပါမယ်ဒီမှာဆိုရင်ကျွန်တော် light ကားတွေပါမယ်ချင်းလုံးစကားတွေပါမယ်โอเคကျွန်တော်ဒီဘက်မှာဆိုရင်လည်းကျွန်တော်တို့ကဒီ compound joint နဲ့အသေးလေးပေါ့နော် compound joint နဲ့အသေးလေးတစ်လုံးပါမယ်နောက်တစ်ခုပြီးတော့ဒီမှာကကျွန်တော်တို့ရေချိုးရဲ့အိမ်သာတွဲရက်ပဲခင်ဗျတွဲရက်ကောင်မှပုံမှန်ရေချိုးကမဟုတ်ဘဲနဲ့ကျွန်တော်တို့ဒီဘတ်တို့ကျွေးကန်လေးပေါ့နော်အားမျိုးလေးလည်းဖွဲ့စည်းထားတာပါမယ်ဘေးစင်ပါမယ်ကျွန်တော်တိုင်းနဲ့ဘူတိုင်းလေးနဲ့ပါမယ်အပြင်ကျွန်တော်ဒီမှာကတော့ဒီအိမ်ရဲ့အကျယ်ဆုံးအခန်းလို့တော့ပြောလို့ရတယ်ပေါ့နော်ပုံစံကမိသားစုနည်းနည်းချစ်ချစ်လက်လက်နွေးနွေးထွေးထွေးနေလို့ရမယ့်အိမ်ပုံစံမျိုးလေးစောက်ထားတာဒါကတော့လက်ရှိဒီအိမ်ရဲ့အကျယ်ဆုံးအခန်းပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့မှန်နေကုန်လေးပါမယ်ကျွန်တော်နေရာကဗီဒီယိုလေးပါမယ်ဒီမှာကျွန်တော်တို့ဒီကတင်လေးပါမယ်ဒီက like ကလည်းတက်ထားပြီးသားအကုန်လုံးဒီမှာရှိတဲ့ဟာတွေအကုန်လုံးလို့ပေါ့နော်သူဒီအတွက်ကိုနောက်ဝယ်မဲ့သူအတွက်ကိုစဉ်းစားဖြစ်အောင်လို့ထားပေးခဲ့မှာခင်ဗျဒီဓာတ်ပုံတော့မပါဘူးเนาะဒီဓာတ်ပုံတော့ပြန်ယူအောင်ပါခင်ဗျဟုတ်ကဲ့ဆိုတော့ကျွန်တော်တို့ဒီအောက်ထက်မှာဘာကြံသေးလဲဆိုရင်တော့အောက်ထက်ရဲ့ဖွဲ့စည်းပုံကတော့ဒီလောက်ပဲခင်ဗျကျွန်တော်တို့ဒီအိမ်ထဲကိုဝင်ပြီးတော့ဒီလိုကြည့်တဲ့အချိန်မှာသူကနောက်တစ်ခုထူးခြားသွားတာက main တကားဝင်ဘောကကျွန်တော်လိုက်တော့လူမြင်နေပဲလောက်ထားတာဆိုတော့ဒီအလင်းရောင်ကောင်းကောင်းဝင်လို့ရအောင်လို့သူစီစဉ်ပေးထားတယ်အဲ့ဒါကိုကျွန်တော် like ကားနဲ့အဖွင့်ပေးလို့ရုံပဲခင်ဗျနော်โอเคကျွန်တော်ဒီမှာsafety band ဖြစ်အောင်လဲကျွန်တော်တန်မှန်တစ်ချက်ပါနေအောင်မယ်โอเคပြီးတော့ဒီအိမ်ရဲ့ထူးခြားတာနောက်တစ်ခုလေးရှိသေးတယ်သူကပုံမှန်တန်းဒီတိုင်းကြည့်မယ်ဆိုရင်တော့ကျွန်တော်တစ်ထက် RC လေးပဲအပေါ်တစ်ချက်တက်ကြည့်လိုက်မယ်နည်းနည်းလေးအရက်ရှိတဲ့လူဆိုတော့ခေါင်းငုံရမယ်ခင်ဗျခေါင်းငုံရမယ်ဒီကောင်ကဘာအတွက်ထားပေးထားရလဲဆိုရင်အပေါ်မှာအခန်းလေးတော့ပါအောင်မယ်အဓိကလူချင်းမင်းတို့ပါနေတဲ့ကျွန်တော်ပစ္စည်းပစ္စည်းရေးပေါ့နော်ပစ္စည်းပစ္စည်းရေးအတွက်ထားမယ်ဆိုရင်လည်းအောက်မှာမဆန်အပေါ်မှာထပ်ထားလို့ရတယ်ဆိုတော့အပေါ်တက်ကလည်းစင်ပြေမဲ့နေရာမျိုးလေးတစ်ချက်တော့လိုက်ကြည့်ပါလားဟ
ဟုတ်ကျွန်တော်ခုနပြောတဲ့အပေါ်တက်မှာတော့မထင်ထားတဲ့အခန်းတစ်ခန်းရှိနေသေးတယ်ပုံမှန်တိုင်းကြည့်ရဆိုရင်မတွေ့ရဘူးဒါကကျွန်တော်တို့အိမ်ကိုဧည့်သည်ဘာလာတယ်သို့မဟုတ်ပစ္စည်းပစ္စည်းထားခြင်းနဲ့ဆိုတော့ဒီမှာအခန်းချက်တစ်ခန်းကြံနေတယ်ပြီးတော့ဒီမှာစတိုကန်နဲ့တောက်တစ်ခုကြံအောင်မယ်ခင်ဗျဒီပေါ်တက်ကတော့ကျွန်တော်တို့ဟိုဘယ်လိုပြောမလဲဒီနောက်မှာဆိုရေစင်တင်ထားတဲ့အဝတ်လှမ်းမယ်ဆိုတော့ကျွန်တော်လမ်းလို့ရတယ်အပေါ်မှာတော့ဒီဖွဲ့စည်းပုံများများဆဆတော့မပေါ့အခုကဘာလဲဆိုရင်ဒီအိမ်ရဲ့အခုအားသာချက်ကကျွန်တော်တစ်ထက်လို့ထည့်ရမှာတစ်ထက်ခွဲဆောက်ထားတာကျွန်တော်ဆက်လက်နေခင်ဗျဆက်လက်ဆိုတော့နောက်ပိုင်းလူချင်းမင်းတို့ဒီအပေါ်တက်ကိုထပ်တင်မယ်ဆိုရင်လည်း foundation ကောင်းကောင်းချထားပေးတာဖြစ်တဲ့အတွက်ဒီအိမ်ကိုထပ်တင်မှုအတွက်အဆင်ပြေတယ်ဆိုတော့အိမ်လေးကတော့တော်တော်လေးမိုက်တယ်ဟုတ်ဟာမြင်တွေ့နေရတာဟုတ်ဒီမှာဆိုရင်ကျွန်တော်တို့ဒီအဝေးကြီးတွေကနေပြီးတော့ကျွန်တော်တို့အပေါ်ဆက်တင်နေတော့ over height တန်တလုံးပါတယ်ပေါ့နော်ဟိုမှာဒါဆက်လက်တွေပဲဆိုတော့RC ထပ်တင်နောက်တစ်ထပ်လောက်ထပ်တင်မယ်ဆိုရင်ထပ်တင်လို့ရတဲ့အနေအထားမျိုးလေးဒါလက်ရှိနောက်ကနေမြင်တွေ့နေရတဲ့အခန်းလေးโอเคအဲ့တော့ကျွန်တော်ကြံတဲ့အကြောင်းအရာလေးတွေကိုကျွန်တော်အောက်မှာတစ်ချက်တော့ပြန်ရှင်းပြတယ်အိမ်တအလုံးလုံးကိုကျွန်တော်လိုက်ပြပြရဆိုတော့ဒီအိမ်ရဲ့ location လေးရဲ့ဒီအိမ်ရဲ့ information တွေကိုကျွန်တော်တစ်ချက်တော့ပြန်ပြောပြပါမယ်ဒီအိမ်ရဲ့ရှိနေတဲ့ဒီနေရာကတော့ကျွန်တော်တို့များတော့ဂုံ32ရပ်ကွက်ဦးကျင်းကို3လမ်းထဲမှာရှိတယ်သူရဲ့အနည်းဆက်ဆုံးလမ်းတွေကတော့ကျွန်တော်ဆရာဆန်လမ်းနဲ့နေမယ်ဦးကျင်းနဲ့နေမယ်အပင်းတော်လမ်းမိုင်နဲ့နေမယ်ခင်ဗျအဲ့ဒီဘက်ဆိုလို့ရှိရင်လည်းပေါင်းချင်း73တွေပဲလွတ်ပါတယ်ခင်ဗျဆိုတော့ဒီအိမ်လေးကတော့အနောက်လေလေးဖြစ်မယ်ကျွန်တော်စားစာတန်းကတော့ grammy မျိုးစားပဲဖြစ်ပါတယ်ခင်ဗျဒီအကျဲနဲ့ဒီအစာဥပါလေးကိုကျွန်တော်တို့ရောင်းစည်းလေးကတော့တိန်1000ပဲဖြစ်ပါတယ်ဆိုတော့အိမ်လေးကတော့ကျွန်တော်တို့မြေပေါ်မှာအိမ်လေးလည်းပါတယ်အိမ်လေးကောင်းတယ်ဆိုတော့1000ကတော့ခေါ်ထားလေတော့မစိုးခင်ဗျဆိုတော့ဈေးနှုန်းလေးနဲ့သူ့နေရာကာလန်ဒေတာလေးနဲ့အိမ်ဆောက်ဖွဲ့စည်းပုံလေးကလည်းတော်တော်လေးမိုက်တယ်ဆိုတော့လူကြီးမင်းတို့အနေနဲ့ဒီအိမ်လေးကိုကျွန်တော်လာရောက်ပြီးတော့လေ့လာဖို့ပဲဖြစ်နေစေတကယ်စိတ်ဝင်စားလို့ဝယ်ယူခြင်းနဲ့ဆိုလို့ရှိရင်လည်းကျွန်တော်တို့ကုမ္ပဏီနဲ့ဆက်သွယ်လို့ရပါတယ်ဆိုတော့ကျွန်တော်ဗီဒီယိုလေးကိုတော့ကျွန်တော်ဒီမှာပဲအဆုံးသတ်လိုက်ပါမယ်ကျွန်တော်တို့ဆက်သွယ်လို့ရမယ်လိပ်စာလေးတွေကတော့ကျွန်တော်တို့ဖုန်းနံပါတ်ရုံးဖုန်းနံပါတ်ဖြစ်တဲ့39 420 1990 39 950 80 83လုံးလေးတွေပဲဖြစ်ပါတယ်ဖုန်းနဲ့ဆက်သွယ်မြင်လို့ရပါတယ်ဒါမှမဟုတ်လူကိုယ်တိုင်လာကြည့်ကျင်နေဆိုရင်တော့ကျွန်တော်ရုံးခန်းမှာလိပ်စာကတော့မနက်တုန်း31ရက်ကွက်တခင်ပါစိန်လဲနဲ့ CRD လန်တောင်တိုက်အမှတ်73မြင်းကြီးတဲ့ City Bus ရန်ကုန်ပဲဖြစ်ပါတယ်ခင်ဗျအဲ့တော့ဒီဗီဒီယိုလေးကိုအဆုံးရှိကြည့်ရှုပေးတဲ့အတွက်လူချင်းမင်းတို့ကျေးဇူးအများကြီးတင်ပါတယ်ဆိုတော့စိတ်ချမ်းသာရင်ကိုကြီးကျမချင်းနဲ့ပြည့်စုံကြပါစေခင်ဗျအားလုံးပဲကျေးဇူးအများကြီးတင်ပါတယ်ဘိုင်ဘိုင်